အခုလက်ရှိကျွန်တော်နေတဲ့အိမ်လေးကတော့ကျွန်တော်စိတ်ကူးတဲ့အိမ်လေးအတိုင်းပေါ့နော်ကျွန်တော်စိတ်ကြိတ်လေးဖန်တီးထားတာပေါ့နောက်ထပ်ဒီလိုမျိုးတကယ်ကိုပေါ့နော်ဟို high view ကိုကြည့်လို့ရတဲ့နေရာမျိုးမှာလည်းကျွန်တော်နေခြင်းနဲ့စိတ်တော့ရှိပါတယ်ဒါပေမဲ့အဲလောလောဆယ်မှာတော့အစီအစဉ်တော့မရှိသေးဘူးပေါ့နော်ဟုတ်အဓိကတော့ကျွန်တော်တို့ကလေဟိုကျွန်တော်တို့ကအိမ်မှာနေရတာတော့အချိန်နည်းတယ်ပေါ့နော်ဆိုတော့ဒါပေမဲ့အိမ်ဆိုတာကတော့မိသားစုနဲ့အတူတူနေရတဲ့နှွေထွေးလုံခြုံတဲ့နေရာလေးတစ်ခုပေါ့နော်ဆိုတော့အဓိကတော့နှွေထွေးလုံခြုံမှုအတွက်ကိုတော့အိမ်ဆိုတာမရှိမဖြစ်တော့လိုအပ်ပါတယ်ဗျာဟုတ်လက်ရှိဟုတ်လက်ရှိပိုင်ဆိုင်ထားတဲ့မိသားစုအိမ်လေးကတော့ကျွန်တော်အခုဗျက်ခွန်ညိုပေါ့နော်ဝါဝင်းအိမ်ရမှာကျွန်တော်ရှိပါတယ်ဆိုတော့ကျွန်တော်အနေနဲ့ပေါ့နော်လူပညာလုပ်ငန်းတွေကိုအိမ်မှာပဲနေပြီးတော့မှကျွန်တော်ကလှုပ်ဆောင်နေတယ်ပေါ့နော်ဆိုတော့ကျွန်တော်ရဲ့အိမ်လေးကတော့ကျွန်တော်လူပညာတွေကိုဟိုအနုပညာတွေကိုဟိုလေးလာခွင့်ရဖို့အတွက်ရောနောက်ပြီးတော့အနုပညာနဲ့အနုပညာကြောင့်ရလာတဲ့ငွေကြေးတွေပြိသက်အပင်မှုကြောင့်ရလာတဲ့ငွေကြေးတွေနဲ့တိဆောက်ထားတဲ့အိမ်လေးလေးဖြစ်ပါတယ်။ဒါကြောင့်မလို့အဲ့အိမ်လေးရပဲကျွန်တော်ပြိသက်တွေကိုဟိုအင်အားမြောင်များစွာနောက်ပြီးတော့ကျွန်တော်ရဲ့အနုပညာစွမ်းအားတွေနဲ့လေးလာစီပူပြီးတော့ပဲကျွန်တော်အနုပညာကိုပြန်ပြီးတော့အမြဲတမ်းပေးဆက်နေပါမယ်လို့ပြောချင်တယ်